Minglaba Python programming course channel ကနေပြီးတော့မှကြိုဆိုလိုက်ပါတယ်ဒီနေ့ပြပြပေးသွားမှာကတော့ Python programming မှာတည်တည်တိကျတဲ့ data types တွေဖြစ်ပါတယ်ပထမဆုံး data types တွေနဲ့ပတ်သက်ပြီးတော့အခြေခံ basic data type လေးမျိုးကနေပြီးတော့မှစပြီးပြပြချင်ပါတယ်ကျွန်တော်တို့နေ့စဉ်လူနေမှုဘဝမှာအသုံးပြုကြတဲ့အခါမှာစကားလုံးတွေပါမယ်ကိန်းဂဏန်းတွေပါမယ်ပေါ့နော်ဒီပြောနေတဲ့စကားလုံးတွေမှာပဲဖြစ်ဖြစ်ရေးသားတဲ့စာတွေမှာပဲဖြစ်ဖြစ်ဒီအပိုင်းနှစ်ပိုင်းနဲ့အဓိက compose လုပ်ထားတာပါစကားတွေရဲ့စာသားတွေရဲ့ပေါ့နော်ဆိုတော့စာသားတွေရဲ့ sorry ကိန်းဂဏန်းတွေရဲ့ပေါ့ဆိုတော့အဲ့ဒါကို programming ကို translate လုပ်လိုက်တဲ့အခါမှာကြတော့ဘာတွေအဖြစ်ဖြစ်လာလဲဆိုတဲ့အခါကျတော့ numbers တွေကိုမှနှစ်ပိုင်းထပ်ခွဲတယ်ပေါ့နော် integer ရဲ့ float ရဲ့ဆိုပြီးနှစ်ပိုင်းထပ်ခွဲတယ်ကိန်းစာသားတွေကိုတော့ string ဆိုပြီးတော့မှ data type သတ်မှတ်လိုက်တယ်အဲ့ number တွေမှာ integer နဲ့ float ဘယ်လိုပြန်ခွဲလဲဆိုတော့ integer ဒီသူကဘာကိုညွှန်းလဲဆိုတော့ကိန်းပြီးခဏန်းတွေကိုညွှန်းပြီးတော့ float က decimal number တွေကိုညွှန်းတာဖြစ်ပါတယ်ဒါကဘယ် programming language မှာမဆိုရေဘူးရအားဖြင့်ပြောရင် basic data type လို့ပြောလို့ရှိရင်ဒီအခြေခံကအတူတူပါပဲเนาะအဲ့တော့ data type မှာပြောမယ်ဆိုရင်ကျွန်တော်တို့ကအဓိကအခြေခံ၄မျိုးရှိပါမယ်ပထမဆုံးက integer ပေါ့ int ဒါကကိန်းပြီးခဏန်းတွေအတွက်ဖြစ်ပါတယ် float decimal number တွေအတွက်ဖြစ်ပါတယ် string စာသားတွေအတွက်ဖြစ်ပါတယ်နော်ကွန်ပျူတာမှာပဲအသုံးများတဲ့နောက်ထပ် data type တစ်ခုကတော့ boolean ပေါ့ boolean ဆိုတာဘာကိုညွှန်းတယ်လဲဆိုလို့ရှိရင်သူ့မှာကအဓိကကvalue တစ်ခုပဲ hold လုပ်တယ်ပေါ့နော်အဲ့တော့ value တစ်ခုဒီနှစ်မျိုးဖြစ်နိုင်တယ်တစ်ခုက true တစ်ခုက false အဲ့ဒါကို boolean data type လို့ခေါ်တာဖြစ်ပါတယ်အဲ့တော့သင်္ချာကိန်းဂဏန်းနဲ့ပြောမယ်ဆိုလို့ရှိရင်တော့0သို့မဟုတ်1ပေါ့နော်အဲ့တော့ဒါကွန်ပျူတာရဲ့ basic ဒီကွန်ပျူတာထဲမှာရှိနေတဲ့1 bit လေးရဲ့ hold နိုင်တဲ့အားကိုပြောတာဖြစ်ပါတယ်နော်0သို့မဟုတ်1ဒါ boolean ပေါ့အခြေခံအဖြစ်ပြောရင် data type ၄မျိုးရှိမယ် integer float string နဲ့ boolean okay အဲ့တော့ချုပ်ပြီးပြောမယ်ဆိုရင် integer ကကိန်းပြေကိုပြောတာ float က decimal value တွေကိုပြောတာ string ကစာသားတွေကိုပြောတာ boolean ဆိုတာကကြတော့ true or false value ပေါ့နော်ဒါတွေကိုပြောတာဖြစ်တယ်အဲ့တော့ကြည့်ရအောင်ခုဒီမှာပေးထားတဲ့ဒီမှာဆိုလို့ရှိရင်3 ဒီ integer type ကိုပြောတာ 3.99 ဆိုရင် float ကိုပြောတာ boolean နော် boolean ကိုတပည့်ကုတ်နဲ့ထည့်ထားပါတယ်ဒါကဘာကိုပြလဲဆိုရင် string data type ကိုပြတာပါ true false ဒီ boolean ကိုပြတယ်နောက် -456 ဆိုတာလေ integer ပဲဒါဒီ integer int data type ဖြစ်မယ်နော် teacher က single ကုတ်နဲ့ထည့်ထားတယ်အဲ့တော့ single ကုတ်နဲ့ပဲထည့်တယ်တပည့်ကုတ်နဲ့ပဲထည့်တယ်ဒီလိုထည့်ထားတဲ့ဟာကို Python မှာ string data type ဖြစ်ပဲသတ်မှတ်ပါတယ်အဲ့တော့ computer တခြား computer programming မှာတော့သူက character နဲ့ string ကိုတည်တံ့ထပ်ပြန်ခွဲထားတယ်ဒီ Python မှာတော့မခွဲထားဘူး string ကိုပြောလို့ရှိရင် single ကုတ်ပဲယူတပည့်ကုတ်ကိုပဲအသုံးပြုဒါဒီ string data type တွေဖြစ်တယ်အဲ့တော့ဒီ data type တွေကိုဘယ်လို data type ဖြစ်တယ်လဲကိုယ့်ရဲ့ computer ထဲမှာစစ်ကြည့်လို့ရတယ် Python မှာစစ်ကြည့်မယ်ဆိုလို့ရှိရင်အသုံးပြုမဲ့ function ဒီ type ဖြစ်တယ် type of true လို့ရေးလို့ရှိရင်ဒါ integer data type လို့ return ဖြစ်မှာဖြစ်တယ်ဒီနေရာမှာအဓိကပြောချင်တာက type of open closing bracket true ပေါ့နော်ဒါဆိုရင် code ရဲ့အတွင်းမှာစနစ်ကိုထည့်ထားရဲဆိုရင်သူ့ကိုကြတော့ string အဖြစ် computer ကယူဆမှာဖြစ်တယ် Python ကယူဆမှာဖြစ်တယ်ဥပမာ true ကိုလည်းအဲ့ဒီလိုပဲ code ထဲမှာထည့်ထားရဲဆိုရင်သူ့ကို string data type ဖြစ် Python ကယူဆလိမ့်မယ်ဘာမှမပါဘူးဆိုရင်သူဒီ boolean ဖြစ်တယ်ဒါလေးကိုအဓိကဥစားပေးပြီးတော့မှတ်သားထားစေချင်တယ်အရင်လွယ်ပါသေးတယ်เนาะအဲ့တော့ဒီ data type တွေဟာကိုအခြေခံ data type တွေကိုသိထားဖို့လိုတယ်ပြီးတော့လို့ရှိရင် data type တွေဒီတစ်ခုကနေတစ်ခုပြောင်းဖို့လိုအပ်တာမျိုးရှိတယ်ဥပမာဆိုပါစို့ပြီးခဲ့တဲ့သင်ခန်းစာမှာလုပ်ခဲ့တဲ့ currency conversion လုပ်တဲ့ program လေးပေါ့နော် currency conversion လုပ်တဲ့ program မှာလည်းဆိုရင်ကျွန်တော်တို့ကဘာကိုဖော်ပြချင်လဲဆိုရင်စာသားတွေနဲ့ကိန်းဂဏန်းတွေကိုစာကြောင်းတစ်ကြောင်းတွေမှာပေါင်းပြီးတော့ဖော်ပြချင်တယ်အဲ့တော့အဲ့လိုဖော်ပြဖို့ရအတွက် plus sign ကိုအသုံးပြုတယ် plus sign ဆိုတာက string ကို contain လုပ်တာပေါ့နော် string တွေကိုပေါင်းစည်းဖို့အတွက်အသုံးပြုတာအဲ့တော့အဲ့လိုပေါင်းစည်းဖို့အသုံးပြုဖို့အတွက်ဆိုလို့ရှိရင်ကိန်းဂဏန်းthìလည်း string ဖြစ်ရမယ်နော်ကိန်းဂဏန်းကို string ဖြစ်ပြောင်းပေးဖို့လိုအပ်တယ်ဒါကြောင့်မလို့ USD ဆိုရင် USD = 2000လို့ရေးထားတာဖြစ်တဲ့အတွက်2000ဒီကိန်းဖြစ်ခင်တယ်ဒါဆို USD ဒီ integer data type ဖြစ်တယ်အဲ့တော့ဒီ integer data type ကို string အဖြစ်ပြောင်းဖို့အတွက်ဆိုလို့ရှိရင် str ဆိုတဲ့ method ကိုခေါ်ပြီးသုံးပေးရ str ဆိုတဲ့ function ကိုခေါ်ပြီးသုံးပေးရမယ်သုံးတဲ့ပုံစံတော့လွယ်ပါတယ် str or USD str or USD ဆိုရင်မူလ USD integer type ဒါပေမဲ့ str function နဲ့ type casting လုပ်လိုက်တယ်ဆိုရင်ပြောင်းသွားတဲ့ဟာဒီ string data type ကိုရမှာဖြစ်တယ် right အဲ့တော့ဒါကို type casting လို့ခေါ်တာအဲ့တော့ type casting လုပ်ရတာအရင်လွယ်ပါတယ်ကိုလို့ချင်တဲ့ type casting ကိုဥပမာ integer အဖြစ်ပြောင်းနေတယ်ဆိုရင် int ဆိုပြီးတော့မှကိုလို့ချင်တဲ့ variable ကိုထည့်ပေးလိုက်ရင်သူက integer အဖြစ်ပြောင်းပေးသွားမယ်ဒီမှာဆိုရင်ကြည့်ရအောင် 3.2 ဆိုတဲ့ float ကို integer နဲ့
type casting လုပ်လိုက်ရင်ခင်းတဲ့3ပဲရမှာအဲ့တော့ value loss ဖြစ်သွားတယ်ပေါ့ဒါလေးတွေကိုသတိထားပြီးဖို့လိုတယ်အဲ့တော့1ကို string ထဲမှာထည့်ထားလို့ integer ပြောင်းတယ်ဆိုရင်တန်ဖိုး1ရပြီမဲ့ a ကို string ထဲမှာထည့်ထားလို့ integer ပြောင်းလို့ရှိရင်ပြောင်းလို့မရအောင်เนาะအဲ့တော့ Python မှာက a ဒီ string number ဖြစ်နေတယ် string ဖြစ်နေတယ်သူ့ကို integer ပြောင်းမယ်ဆိုရင်ပြောင်းလို့မရနိုင်ဒါလေးတွေကိုသိထားဖို့လိုပါတယ် type casting လုပ်တိုင်းနေတာပါ okay အဲ့တော့ဥပမာ type of true ကိုကြည့်မယ်ဆိုရင်ဒါ boolean data type ပေါ့နော် type of false ဆို boolean data type အဲ့တော့ဒီ boolean data type တွေကိုinteger အဖြစ်ပြောင်းမယ်ဆိုလို့ရှိရင် integer of true ဆိုရင်ကိုကဘာရမလဲဆိုရင်1ရ integer of false ဆိုရင်သူဒီ0ရအဲ့လိုပဲ1ကို boolean ပြောင်းမယ်ဆိုလို့ရှိရင် true ရပြီးတော့0ကို boolean ပြောင်းမယ်ဆိုလို့ရှိရင် false ရမှာဖြစ်ပါတယ်type casting တွေကဘာလို့လုပ်ဖို့လိုအပ်တယ်လဲ mathematical operation တွေမှာပဲလုပ်လို့ string combination တွေမှာပဲလုပ်လို့เนาะဒီ data type မျိုးစားတွေကတစ်ခါတည်းမှာတူဖို့လိုအပ်တယ်တူဖို့လိုအပ်တဲ့အခါမျိုးမှာကိုယ်တွေကဘာလို့လုပ်ပေးရမလဲဆိုရင် type casting ကိုလိုအပ်တယ်ဥပမာဆိုကြပါစို့ဒီသင်ခန်းစာမှာပဲခုန currency converter ပြောင်းတဲ့နေရာမှာပဲကိုက user ကို information တောင်းချင်တယ်ပေါ့ခုနကလို USD equal to 2000လို့တတ်မှတ်ဖင်းနဲ့ user စီကတောင်းမယ်ဆိုရင် user ရိုက်ထည့်လိုက်တဲ့ခဏန်းဒီ automatically string အဖြစ်ဝင်လာအဲ့တော့ဒီ string ကိုကိုက calculation လုပ်မယ်ဆို string မျိုးစားဆို calculate လုပ်လို့မရဘူးလုပ်လို့မရတော့ဘာပြောင်းရမလဲ integer ပြောင်းရမယ်ဒါဆိုရင်ဒီမှာ type casting လုပ်ဖို့လိုအပ်သွားပြီเนาะဒါကြောင့်မို့ type casting ဒီသင်္ချာ operation တွေလုပ်တဲ့အခါမှာ type casting ကိုလုပ်ဖို့လိုအပ်ပါတယ်အဲ့တော့သင်္ချာ operation လို့ပြောတဲ့အခါမှာဆိုလို့ရှိရင် Python မှာလည်းအခြေခံသင်္ချာ operation တွေပေါ့ပေါင်းလို့မြောက်စားရှိမယ်ပေါ့နော်အဲ့တော့ပေါင်းလို့မြောက်စားကတော့ပေါင်းလို့မြောက်ကတော့အတူတူပဲပေါ့နော်အပေါင်းဆိုရင်အပေါင်းလက္ခဏာအနှုတ်ဆိုရင် minus ပေါ့နော်ဒါအနှုတ်လက္ခဏာနှုတ်ဖို့အတွက်အသုံးပြုတယ် multiplication ဆိုရင်အမြောက်ပေါ့နော်အမြောက်ဆိုရင် star လေးကိုအသုံးပြုမယ်အဲ့တော့စားတဲ့နေရာမှာ Python မှာနှစ်နည်းရှိတယ်တစ်ခုက single slash တစ်ခုက double slash ပေါ့နော်အဲ့တော့ single slash နဲ့စားလို့ရှိရင်ရလက်ဒီပါထွက်လာပြီလဲဆိုလို့ရှိရင် decimal ထိတွက်ပြီးတော့ထွက်လာပြီတယ်နော် double slash နဲ့စားရဲဆိုလို့ရှိရင်တော့သူကဘာလုပ်လိုက်လဲဆိုရင် round off လုပ်လိုက်ပြီးတော့ integer တန်ဖိုးပဲထွက်ပြီးမှဖြစ်တယ်အဲ့တော့ဥပမာကြည့်ရအောင်ဥပမာလေးတွေကိုကြည့်မယ်ဆိုလို့ရှိရင်ဥပမာဒီမှာ25 by 5ပေါ့နော်ဒါဆိုရင်သူကဘာရလဲဆိုတော့ 5.0 ကိုရတယ်တကယ်လို့25 double slash by 5ဆိုရင်တော့5ပဲရတယ်ဆိုတော့ဒီမှာကျတော့တိတ်မသိတာပေါ့ဂိမ်းဖြစ်ထွက်တာမလို့ဥပမာ24ကို5နဲ့စားရဲဆိုပါဆို24ကို5နဲ့စားရဲဆိုရင် single slash ပဲသုံးမယ်ဆိုလို့ရှိရင်ကျတော့ဘာရမလဲဆိုတော့ 4.8 ရမယ်တကယ်လို့ double slash ကိုသုံးလိုက်မယ်24 by 5ဆိုလို့ရှိရင်တော့4ပဲရမှာဖြစ်တယ်အဲ့တော့ဒီမှာ Python မှာဒါထူးခြားချက်ပေါ့နော်အစားမှာဆိုလို့ရှိရင်တော့ single နဲ့ double slash လေးကိုသတိထားဖို့လိုတယ် alrightအဲ့တော့အခြေခံ data type integer float เนาะ boolean ဒါတွေကတော့တကယ် basic data type တွေဖြစ်တယ်အများလည်းသိပြီးသားကျွမ်းကျင်ပြီးသားဖြစ်ဖို့များတယ်ပေါ့အဲ့တော့အခု download data type တစ်ခုဖြစ်တဲ့အဲ့ဒီခုနအခြေခံလေးခုတွေကတစ်ခုဖြစ်တဲ့ string နဲ့ပတ်သက်ပြီးတော့အသေးစိတ်ပြောချင်ပါတယ် string ကြတော့သူကဘာဖြစ်လာလဲဆိုတော့ the value တစ်ခုတွေကို hold လုပ်ထားတာမဟုတ်ဘူးအဲ့တော့ဒီမှာအများအားဥပမာပေးလေးရှိတာ string ကဘာနဲ့တူလဲဆိုတော့ဥပမာထမင်းကြိုက်ပေါ့နော် string ကြိုက်တစ်ခုတွေကိုထမင်းကြိုက်အဆင့်တွေအများကြီးပါတယ် string ကြိုက်တွေကိုထည့်ထားတဲ့ပုံစံနဲ့တူတယ်အဲ့တော့ string data type ထဲမှာဆိုအခုဒီမှာဆိုရင်မျိုးတိတာဆိုတဲ့စကားလုံးတွေရှိတယ်အဲ့တော့ character အပြင်ပြောရင်6လုံးရှိတယ်ဘာလို့6လုံးလဲမျိုးတိတာဒီ character 8လုံးဒါပေမဲ့ space ပါနေတဲ့အတွက် character 6လုံးရှိတယ်အဲ့တော့ string မှာဆိုရင် space တကယ်တနေရာယူတယ်ဒါဆိုဒီ string မှာဆိုရင်ကျွန်တော်တို့နေရာဘယ်နှခုရှိလဲဆိုတော့6နေရာတိတ်ထားတာဖြစ်မယ်အဲ့တော့ပထမဆုံးနေရာကနေပြီးတော့နောက်ဆုံးနေရာအထိကိုအစစ်စစ်တိတ်သွားတယ်အဲ့ဒါလေးကိုဘာလို့ခေါ်လဲဆိုတော့အဲ့နေရာကိုเนาะ index လို့သုံးလို့ရှိတယ်ဥပမာဆိုကြပါစို့ခုနမျိုးတိတာအဲ့တော့ပထမဆုံး m capital M လေးဒီဘယ်နေရာမှာရှိလဲဆိုတော့ index 0မှာရှိတယ်အဲ့ဒါကို positive indexing လို့ခေါ်တယ်ဆက်သွားမယ်ဆို0 1 2 3 4 5ဘုမရန်ကုန်မှာဆိုရင်အိမ်ကြီးမှာအောက်ဆုံးတက်ကိုမြင်ကြီးတက်လို့ခေါ်တယ်လို့ပေါ့နော်အဲ့တော့မြင်ကြီးတက်ကိုခေါ်တော့မြင်ကြီးတက်ဒီ ground ပေါ့ပြီးတော့မှနောက်တစ်ချက်ကျမှ first floor လို့ခေါ်တာပေါ့ဒီမှာလည်းအတူတူပဲပထမဆုံးနေရာဒီ index 0နောက်နေရာကျတော့မှ index 1 2 3နဲ့သွားတာအဲ့တော့ကိုယ့်ရဲ့ string နဲ့မှာက character 6လုံးရှိတယ်ဆိုရင်သူက index ဘယ်ကစသွားမလဲ0ကနေသွားမယ်ဘယ်ထိသွားနိုင်မလဲဆိုတော့ index 8ထိပဲသွားနိုင်မယ်ဒါလေးကိုသတိထားဖို့လိုတယ်နော်အဲ့တော့ positive indexing ရှိတယ်လို့ negative indexing လည်းရှိတယ် negative indexing ဆိုရင်တော့ -1 နဲ့ပြောင်းပြန်သွားမယ်နောက်ဆုံးက -1 အဲ့ကနေမှ -2 -3 -4 ဒီလိုလာတာဖြစ်တယ်နော်တော့အများအားဖြင့်အသုံးပြုမှာတော့ positive indexing ကိုပဲအသုံးပြုမှာပေါ့
ကိုမှ long string တစ်ခုရှိတယ်ပေးထားတယ် paragraph ဖြစ်မယ် phrase ဖြစ်မယ်ဒါမှမဟုတ်လို့ရှင် word ဖြစ်မယ်ပေါ့အဲ့ဒီ string တွေကနေပြီးတော့ particular character လေးကိုဒါမှမဟုတ် particular phrase လေးကို particular word လေးကိုဆွဲထုတ်ချင်တဲ့အခါမျိုးမှာ indexing ကိုသုံးပြုလို့ရတယ်အဲ့တော့ indexing ကိုသုံးပြုတဲ့နေရာမှာတစ်ခုတည်းကိုဒီဆွဲထုတ်ဖို့မဟုတ်ဘူးဒီအများကြီးကိုလည်းဆွဲထုတ်လို့ရတယ် character တောက်လျှောက်ကိုလည်းဆွဲထုတ်ရတယ်ဒါကို string slicing လို့ခေါ်တယ်ဥပမာဆိုပါစို့ဒီမှာ MYO ပေါ့နော်မျိုးဆိုတဲ့စကားလုံးလေးကိုစထုတ်ချင်တယ်ဆိုရင်ဘယ်ကနေဘယ်စသွားရမလဲဆိုရင် index 0ကနေစရမယ် index ဘယ်ထိသွားရမလဲ0 1 2 2ထိသွားရမယ်ဒါဆိုလို့ရှိရင် slicing နဲ့ရေးတော့မယ်ဆိုရင်ဘာလို့ရေးလို့ရလဲဆိုတော့ square bracket ထဲမှာစမှတ်ကနေပြီးတော့မှဆုံးမှတ်ကိုတစ်ပေါင်းနော်စမှတ် is to ဆုံးမှတ် plus 1အဲ့တော့0 is to ဆုံးမှတ်က2ဖြစ်တဲ့အတွက်3ထိသွားရမယ်0 is to 3သွားပြရမယ်နော်အဲ့လိုပဲကိုကတီတာလေးကိုဆွဲထုတ်ချင်တယ်အဲ့တော့ t ရဲ့နေရာအစမှတ်ဒီ4ဟုတ်တယ်မလား0 1 2 3 4 4ဖြစ်တယ်သူအဆုံးထိသွားမှာဖြစ်တဲ့အတွက်အဆုံး index ကိုထည့်ပေးစရာမလို4 is to လို့ပြောလိုက်ရုံနဲ့သူဒီအဆုံးထိပိုက်တော့က automatically သွားပေးမယ်ဒါကို string slicing လို့ခေါ်ပါတယ်နော်ကိုလိုချင်တဲ့စမှတ်လေးကိုသိတာနဲ့ဒါမှမဟုတ်ကိုလိုချင်တဲ့ character အရေးအတွက်ကိုသိတယ်ဆိုလို့ရှိရင်ကိုဒီလိုအပ်တဲ့အပိုင်းလေးကိုပဲဆွဲထုတ်လို့ရတယ်နောက်တစ်မျိုးကကျတော့ string strike လောက်တာပေါ့ string strike လောက်တာကျတော့သူကဘာလဲဆိုတော့လူကလိုချင်တဲ့ character တစ်စက်တည်းမရှိဘူးကြော်ပြီးတော့နှုတ်တာမျိုးပေါ့ဥပမာဆိုပါစို့ MYOTHI D မှာကိုကဘာကိုဆွဲထုတ်ချင်လို့ဆိုတော့ M ရဲ့ O ရဲ့ T ကိုဆွဲထုတ်ချင်တစ်လုံးကြော်ပေါ့နော်ဆွဲထုတ်ချင်တယ်ဆိုလို့ရှိရင်ခုနကအတိုင်းပဲစမှတ်ကတော့3ညာဆုံးမှတ်ဒီ T4 ဖြစ်တဲ့အတွက်4 + 1ဆိုတော့5 0 is to 5ဒါပေမဲ့တစ်ခွက်ကြော်တော့မှာဖြစ်တဲ့အတွက်ဂျားထဲမှာ2ရှိမယ်အဲ့တော့0 is to 5 is to 2နဲ့ရေးမယ်ဒါဆိုရင်ဒီကိုဆွဲထုတ်ပါအဲ့ဒီလိုပဲဥပမာဒီကဏ္ဍဒီ my name ကြီးတစ်ခုလုံးလေးကတစ်ကလုံးကြော်လေးတွေကိုအားလုံးဆွဲထုတ်သွားမယ်စမှတ်ကနေဟိုဆုံးမှတ်ဒီတစ်လုံးကြော်လေးကိုဆွဲထုတ်သွားမယ်ဆိုရင်ကိုကဘာမှစမှတ်ဆုံးမှတ်တတ်မှတ်ပြစရာမလိုတော့ဘူး is to 2နဲ့ရေးလိုက်လို့ရှိရင်သူကစမှတ်ကနေဆုံးမှတ်ဒီကိုဆွဲထုတ်သွားဒါဆိုဒီမှာဘာတွေကိုဆွဲထုတ်ပြသွားမလဲ MOTH I ကိုမထုတ်ဘူး I D ကိုမထုတ်ဘူး A ကိုထုတ်ပေးမယ် MOTIA တောင်းရပါပေါ့ဟုတ်ပြီနော်အဲ့ဒါကို string strike လို့ခေါ်ပါတယ်အဲ့တော့ indexing နဲ့ပတ်သက်ပြီးတော့ဒီ channel လေးကိုသိထားဖို့လိုအပ်တယ်ဒီ channel လေးကိုသိထားမယ်ဆိုလို့ရှိရင်တခြား data type တွေနောက်ထပ်ဆက်တင်မဲ့ data type တွေမှာလည်းအလွယ်တကူအသုံးပြုလို့ရနိုင်တယ်နော်အဲ့တော့ရှင်းမတော့ကလည်းလုပ်ခဲ့ပြီးသွားပြီ string တွေကိုပေါင်းစည်းတာ string တွေကို concatenate လုပ်မယ်ဆိုလို့ရှိရင် plus ကိုသုံးလို့ရတယ်နောက်တစ်ခါဒီစကားလုံးကိုပဲထပ်ခါပေါ်ချင်တယ်ဆိုရင် multiplication ကိုသုံးလို့ရတယ်ဥပမာဆိုပါစို့ hello plus 3 into my time name ဆိုပြီးတော့ဘယ်လိုပေါ်လာမလဲဆိုတော့ hello ကတစ်ချိန်ပဲဒါပေမဲ့မျိုးတိတာက3ခါပေါ်လာနော်အဲ့ဒါဒီ string concatenate လုပ်တာဖြစ်တယ် okay အဲ့တော့နောက်ထပ်ပြောမှာကဒီ string နဲ့ပတ်သက်တဲ့ function တွေ method တွေပေါ့ဘယ်လို method တွေ function တွေရှိတယ်လဲဥပမာဆိုကြပါစို့ကိုယ့်ရဲ့ string ခုနက my name လေးဒီထဲမှာ character ဘယ်နှလုံးလဲရှိလဲလို့သိချင်လို့ရှိရင် len ကိုသုံးလို့ရတယ် len ဆိုတဲ့ function ကိုသုံးလို့ရတယ်အဲ့လိုပဲ string ကို upper case ပြောင်းချင်တယ် lower case ပြောင်းချင်တယ်ဆိုရင် dot upper ကိုခေါ်လို့ရတယ်လို့ dot lower ကိုခေါ်လို့ရတယ်နော်နောက်တစ်ခါကိုယ့်ရဲ့ဒီ string ထဲမှာရှိနေတဲ့နော်ကဏ္ဍတစ်ခုကိုရှာချင်တယ်ပေါ့ alphabet တစ်ခုကိုရှာချင်တယ်ဒါမှမဟုတ် phrase တစ်ခုကိုရှာချင်တယ် word တစ်ခုကိုရှာချင်တယ်ဆိုရင် dot find method ကိုသုံးလို့ရတယ်ဥပမာ dot find တည်တာဆိုလို့ရှိရင်တော့ဘယ်ဟာကိုပေးမလဲဆိုရင် first index ကိုလှမ်းပေးမှာ t ရှိနေတဲ့နေရာဒီ4မှာရှိနေတဲ့အတွက် result ဒီ4ကိုပေးလိုက်မယ်အဲ့ဒီလိုပဲကိုကမူလရှိနေတဲ့ဒီ string ထဲမှာရှိနေတဲ့ word ကိုပြောင်းချင်တယ် replace လုပ်ချင်တယ်ဆိုရင်တော့သုံးရမယ့် method ဒီ replace ကိုသုံးလို့ရတယ်ဥပမာ excel သုံးတဲ့လူတွေဆိုသိတယ်နော်အဲ့တော့ကိုကခဏန်းရှာချင်တယ်ဆိုရင်တို့ကဘာလုပ်လဲ find ကိုသုံးတယ်ဒီထဲမှာပဲပြန်ပြီးတော့ replace လုပ်လိုက်မယ်နော်ပြောင်းချင်တယ်ဆိုရင် replace ကိုသုံးမယ် Python မှာလည်းအတူတူပဲနော် find နဲ့ replace ကိုသုံးလို့ရတယ် okay နောက်တစ်မျိုးကကျတော့ဥပမာ long paragraph ပေးထားတယ်အဲ့ long paragraph ထဲမှာကိုကဒီရှာချင်တယ်ပေါ့ particular word ကိုအရေးအတွက်ကောက်ချင်တယ်ဆိုလို့ရှိရင် count count ဆိုတဲ့ function ကိုသုံးလို့ရတယ်ဥပမာ my string ပေးထားတယ် Python is awesome I love Python ဒီဟာပေးထားတယ် string ကြီးတွေကနေမှကိုကဘာကို appearance ပေါ့နော် Python ဘယ်နှချိန်ပေါ်လာတယ်လဲဆိုတာကိုကောက်ချင်တာ Python ဘယ်နှချိန်ပေါ်လာတယ်လဲကိုကောက်ချင်ရင် count function ကိုသုံးလိုက်တာနဲ့ mystring.count Python ဒီဘာကို return ပြန်ပေးမလဲဆိုရင် do ကိုပြန်ပေးမယ်အဲ့တော့ဒီမှာဆိုလို့ရှိရင်ရှေ့ကခုနသိခဲ့တဲ့ knowledge နဲ့ပေါင်းလို့ရပြီပေးထားတဲ့ string ဒီအသေးပဲဖြစ်ဖြစ်အကြီးပဲဖြစ်ဖြစ်ဥပမာ Python က slow mo အသေးနဲ့ပဲပေါင်းထားအကြီးနဲ့ပဲပေါင်းထားကိုကသိချင်တယ်ဆိုရင်ပေးထားတဲ့ string ကိုပထမဆုံး case တစ်ခုကိုပြောင်းလိုက်ပေါ့ပြောင်းလိုက်ပြီးသွားတဲ့အခါမှာကိုကအဲ့ဒီ Python ကိုပြန်ကောက်လို့မယ်ဒါဆိုလို့ရှိရင်သူက case ကအကြီးပဲဖြစ်ဖြစ်အသေးပဲဖြစ်ဖြစ်ကိုမရလက်တော့ရလာမယ်
နောက်ထပ်အသုံးများတဲ့ဒီ string ရဲ့ method တစ်ခုကကြတော့ split ပေါ့ split ကကြတော့ဘာလုပ်ပေးလဲဆိုလို့ရှိရင်ဥပမာဒီ split ကလည်းတော်တော်အသုံးဝင်ပါတယ်ဥပမာကို့မှာ sentence ရှိတယ်အဲ့ဒါကို word by word ခွဲခြင်းတယ် word by word ခွဲဖို့အတွက်ဆိုရင်သူကဘာလဲရှိလဲဆိုလို့ရှိရင် space ဆိုရင်ဒါ one word ပေါ့အဲ့တော့ space နဲ့ခွဲလို့ရတယ်ဒါအဲ့ဒါဆိုရင် split bracket ထဲမှာ space ကိုထည့်ပေးအောင်မယ်ဥပမာဆိုကြပါစို့ကိုယ့်ရဲ့ email address တွေမှာဟဲ့လားနာမည်နဲ့ domain နဲ့ခွဲခြင်းတယ်ဆိုရင်ကိုဘာနဲ့ခွဲလို့ရလဲ ခွဲလို့ရတယ်စသဖြင့်ပေါ့နော် extreme split ဒီလည်းတော်တော်လေးအသုံးဝင်တဲ့ method တစ်ခုဖြစ်ပါတယ်နောက်ထပ် method တစ်ခုကကြတော့ဘာလဲဆိုရင်strip နော်နောက်ထပ်သုံးဝင်တဲ့ method တစ်ခုကဘာလဲဆိုရင် strip အဲ့တော့ကိုဒီစာတွေရိုက်တဲ့အခါမှာပဲဖြစ်ဖြစ် data တွေကို collect လုပ်တဲ့အခါမှာပဲဖြစ်ဖြစ်ဖြစ်တတ်တာကဒီ string ထဲမှာနော်ရှေ့မှာပဲဖြစ်နောက်မှာပဲဖြစ် white space ပါသွားတာပေါ့မတော်တဆ space ပါရိုက်ပြီးသွားတာမျိုးဖြစ်တဲ့အခါမှာ space ရှိတတ်တယ်အဲ့ဒီ space တွေကိုမလိုချင်ဘူးเนาะဖြတ်ချင်တယ်ဆိုလို့ရှိရင်ဘာနဲ့သုံးရလဲဆိုတော့ strip method နဲ့သုံးရတယ် strip strip လုပ်လိုက်တယ်ဆိုရင်သူက white space ကိုတခါတည်းဖယ်ပေးသွားမှာဖြစ်တယ်เนาะအဲ့တော့ string မှာက method တွေအများကြီးရှိပါသေးတယ် okay method တွေအများကြီးရှိသေးတယ်အဲ့တော့ဒီ method အခုပြောခဲ့တဲ့ method တွေကအများစုအသုံးပြုတဲ့ method တွေပေါ့ commonly used method တွေကို share ပေးသွားတာဖြစ်ပါတယ်နောက်ဆုံးတစ်ခုအနေနဲ့ပြပြချင်တာက string format method string format method ကကြတော့ရှေ့မှာလည်းလုပ်ခဲ့ပြီးပြီဥပမာစာတစ်ခုထုတ်ချင်တယ် USD ဒေါ်လာတစ်လောက်ကဟလာ British pound တစ်လောက်နဲ့ညီတယ်ဆိုရယ် sentence မျိုးကိုထုတ်ချင်တယ်အဲ့တော့အဲ့ထဲမှာကကိုကဘာတွေပါနေတယ်လဲဒီ string ကြီးတစ်ခုလုံးနဲ့မဟုတ်ထဲမှာ USD လို့ပေါအောင်က variable တွေပေါ့နော်ကိန်းဂဏန်းတွေပါတဲ့ variable တွေဖြစ်နေတယ်ဒါဆိုရင်ဘာနဲ့သုံးလို့ရလဲဆိုတော့ placeholder curly bracket တွေနဲ့သုံးလို့ရတယ်အဲ့တော့ placeholder curly bracket ကိုသုံးတဲ့အခါမှာသုံးလို့ရတယ်ရေးလိုက်တဲ့ sentence တွေကိုပုံမှန်ရေးတဲ့အတိုင်းပဲရေးလိုက် my name is I am နော်အဲ့တော့အဲ့ဒီမှာဘာ method ကိုသုံးလဲဆိုတော့ dot format method ကိုသုံးတယ် dot format round bracket ပေါ့အဲ့ဒီမှာပထမ information နဲ့ဒုတိယ information ဥပမာ curly bracket နှစ်ခုထည့်ခဲ့တယ်ဆိုရင်ကိုယ် information နှစ်ခုပေးရမှာပေါ့ curly bracket သုံးခုထည့်ခဲ့တယ်ဆိုရင်သုံးမျိုးပေးရမှာပေါ့နော်သုံးခုပေးရမှာပေါ့အဲ့တော့ဒီ dot format method လေးက print ထုတ်ဖို့အတွက် readable ဖြစ်တဲ့ပေါ့နော်ဖတ်လို့လွယ်တဲ့အဖြေတွေကိုထုတ်ဖို့အတွက်ဆိုလို့ရှိရင်တော်တော်လေးအသုံးဝင်တာကိုတွေ့ရလိမ့်မယ်အဲ့တော့ခုနကပြောခဲ့သလိုပါပဲ string မှာ method တွေအများကြီးရှိသေးတယ်အဲ့ဒီ method တွေထဲမှာအခုပြောခဲ့တဲ့ method တွေကတော့အသုံးများတဲ့ method တွေဖြစ်ပါတယ်ဒီ method တွေကိုရင်းနှီးလာဖို့ဆိုလို့ရှိရင်လေ့ကျင့်ခန်းတွေအများကြီးလုပ်ဖို့လိုပါတယ်အဲ့တော့အဲ့လေ့ကျင့်ခန်းတွေကိုတော့ဒီ link ထဲမှာပေးထားတဲ့လေ့ကျင့်ခန်းကနေတစ်စိဝင်ရောက်လုပ်နိုင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေမှာလည်းပြန်တွေ့ဖို့မျှော်လင့်ပါတယ်